ဒီကတော့တရားမျှတနဲ့ လွတ်လပ်တဲ့ ဒီမိုကရေစီ ကိုမေတို့လိုချင်တယ်เนาะခေါ်ဆောင်ချင်တယ်ဆိုတော့အဓိကတော့အဓိကတက်ကထားတယ်ပေါ့နော်နောက်တစ်ခုကကြတော့ပြည်သူတင်မြှောက်ထားတဲ့အစိုးရအဓိပြီးခဲ့တဲ့ဇန်နဝါရီ 20 မှာဆိုတော့ဒါတရားမျှတဆိုတဲ့ကုရေကလောတည်ထားပေးတာအဲအစိုးရကိုဘယ်လိုပေးရဒီအနေဒီရောထောက်ခံတာဆိုတာတိုင်းပြည်လုံးကဝင်လုံးကြိုးပြထားပေးတာကိုအခုဆိုလို့ရှိရင်ဒါမတရားသောအဓမ္မအနေနဲ့ယူထားပြီးတော့မေတို့လက်မခံအားအကြောင်းလို့ ဟုတ်အဓိကတော့လေကျွန်တော်တို့ဒီဟာတတိုင်းပြည်လုံးနဲ့ခံစားမိပါဒါမတရားမှုလို့ထင်တဲ့အတွက်ကျွန်တော်တို့ပါဝင်ဖြစ်ပါတယ်ပြီးတော့ဒီမတရားမှုကိုတွန်းလှန်ဖို့ကလည်းအဓိကဟိုပြည်သူစီစီလောင်လောင်နဲ့ပါဝင်ကြဖို့လေအဓိကအရန်လိုအပ်တယ်လို့ထင်မြင်မိပါတယ်ဟုတ်ပြီးတော့ဒီအခုအားလုံးလှုပ်ဆောင်နေတဲ့ပေါ်ဆောင်နေတဲ့စီဒီယံကမ်ပိန်းမှာလည်းတတိုင်းပြည်လုံးကဟိုဝန်ထမ်းတွေပူ